အားလုံးကိုမင်္ဂလာပါလို့ယေရှုနာမနဲ့တပံနှုတ်ဆက်ပါရယ်ဖခင်သခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးကြွယ်ဝချမ်းသာခြင်းထဲသို့ယေရှုခရစ်၌ပို့ဆောင်ပေးနေသောနှုတ်ကပတ်တော်သည်ဟူသောသမာကျမ်းစာကိုဒီကနေ့ဥပုသ္စာဖြစ်တဲ့ခန်းစာများအပြင်လေ့လာတော့မှာဖြစ်ပါတယ်ဒီတကွာသာကျွန်တော်တို့လေ့လာသွားတဲ့သင်ခန်းစာရဲ့ခေါင်းစဉ်ကြီးကတော့ငါဤတိုးတို့ကိုကြွေးမွေးလောဆိုတဲ့ခေါင်းစဉ်ကြီးဖြစ်ပါတယ်ရှင်ပေတရုဩဝါဒစာပထမဆောင်နဲ့ဒုတိယဆောင်ကိုလေ့လာနေခြင်းဖြစ်ပါတယ်ဒီကနေ့သင်ခန်းစာရဲ့ခေါင်းစဉ်ကတော့သင်ခန်းစာ3ဖြစ်တဲ့တော်ဝင်ယေဘရဟိမျိုးဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အွန်လိုင်းပေါ်ကနေအစဉ်အမြဲကြည့်ရှုပြီးတော့နှုတ်ကပတ်တော်ကိုလေ့လာနေကြတဲ့ယုံကြည်သူများလေလာသူများတင်းတို့တင်းသားများအားလုံးတင်းတို့ရဲ့လူအင်ဆန္ဒရှိသည့်အတိုင်းနှုတ်ကပတ်တော်ရဲ့အဆုံးအမနဲ့နှုတ်ကပတ်တော်ရဲ့စကားပြောခြင်းနှုတ်ကပတ်တော်စီရင်နေခွန်အားရခြင်းများရရှိပြီးတော့ထိုနှုတ်ကပတ်တော်အရှင်ဖြစ်တဲ့ခရစ်တော်ကိုသာ၍တည်ကျွမ်းရတဲ့အခွင့်ရှိပါစေလို့ကျွန်တော်ရဲ့ဆုတောင်းဖြစ်ပါတယ်။ Like ပေးခြင်း Share ပေးခြင်းအားဖြင့်အမှုတော်ထဲမှာကျွန်တော်နဲ့တူတူလက်တွဲပြီးတော့အမှုဆောင်နေကြတဲ့သူတွေကိုလည်းဖျားရှင်သာ၍အသုံးပြုပါစေဖျားရှင်သာ၍ကောင်းချီးပေးပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းဆက်လက်တောင်းပေးခြင်းပါတယ်ဒီကနေ့ဥပုသ္စာပြေသင်ခန်းဆက်လက်မသွားခင်မှာခေတ္တခဏဦးညွန့်ပြီးတော့ဆုတောင်းကြပါစို့ကောင်းကင်မြေကြီးကိုဖန်ဆင်း၍သာသမီတို့ကိုရှေးမဆွာကလေးကရွေးချယ်တော်မူသောဖဖရာသာသမီတို့ကိုယေဘရဟိမျိုးတော်ဝင်ယေဘရဟိမျိုးအဖြစ်ကိုရောရှင်ရွေးချယ်ခဲ့ပြီးတန်ရှင်းစီပြီးစေခိုင်းခြင်းခံရသောကြောင့်ဂျေဇုတော်ကြီးမာလာပါလေဖဖရာသာသမီတို့ရဲ့အပြစ်များကိုခွင့်လွှတ်တော်မူပါယနေ့နှုတ်ကပတ်တော်အပြင်အရောက်စီတိုင်းကိုစကားပြောတော်မူပါကြားနာသူများအသက်တာ၌သူတို့ဒီတန်မညပုပ်ကူများမဟုတ်ပဲကိုရောရှင်ဤအသွေးတော်အပြင်ဝယ်ယူထားသောယေဘရဟိမျိုးတော်ဝင်ယေဘရဟိမျိုးကိုရောရှင်အလိုတော်ကိုဆောင်သောကိုရောရှင်အလင်းကိုဆောင်သောသာသမီများဖြစ်ကြောင်းနားလည်နိုင်ဖို့ရန်ရှင်းပြနိုင်သောနှုတ်တတိဉာဏ်တတိကို၎င်းကျွန်ုပ်အားပြ၍ကျမ်းနာသူအရောက်စီတိုင်းအတွက်တိဆောက်เสียဖြစ်မည်ကြောင့်နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းစကားပြော၍ပြန်လည်၍ဝေငှမင့်သူများကိုလည်းကိုရရှင်အကောင်းကြီးမင်္ဂလာအားဖြင့်ရစ်ပတ်၍နားလည်သဘောပေါက်ယုံမကတကယ်ပဲကောင်းမွန်စွာပြန်လည်ဝေငှနိုင်ဖို့ရန်လည်းကိုရရှင်အကောင်းကြီးပြတော်မူပါယနေ့ကျမ်းနာရမယ့်နှုတ်ကပတ်တော်တဲ့ကိုရောကိုကျေးဇူးတင်ရင်အချိန်တိုင်းမှာတန့်ရှင်းသောဝိညာဉ်တော်သည်အရောက်စီတိုင်းကိုစကားပြောပါမိကြောင်းလက်တော်ထဲမှာဆက်ကအနန္တကသခင်ယေရှု၏နာမကိုမြည်ပြုလို့ယူသည်ဆိုဖြင့်ဆုတောင်းပါရဖဖရာအာမင်ဒီကနေ့ကျွန်တော်လေ့လာရမယ့်သင်ခန်းစာခေါင်းစဉ်တော်ဝင်ယေဘရဟိမျိုးဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ရွေးချယ်ထားတဲ့ကျမ်းချက်ကပြန်မှတွေ့ရဆိုတစ်ပေအခန်းကြီး1အငယ်6မှာတွေ့ရပါတယ်တစ်ပေအခန်းကြီး1အငယ်6မှာတွေ့ရပါတယ်သင်တို့မူကားမောင်မိုက်ထဲမှာအံ့ဘွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုံကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယေဘရဟိမျိုးတန့်ရှင်းသောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်ဖြစ်ကြ၏ကျမ်းနာရတဲ့နှုတ်ကပတ်တော်အရောက်စီတိုင်းကိုစကားပြောပါစေဖျားသခင်ရဲ့လူတွေရဲ့ဂုံအင်္ကာလက္ခဏာကိုစမ်းစစ်တဲ့အခါမှာဒီပုပ်ကိုယ်ရေဖရာသခင်ရဲ့ဂုံတော်ကိုချီးမွမ်းဖို့ဖရာသခင်ရဲ့ဘုံတော်ကိုထင်ရှားစေဖို့အလင်းဆောင်ဖို့တာလင်ဖြစ်ပါတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။သင်ဟာရွေးချယ်တော်မူသောလူမျိုးဖြစ်တယ်။သင်ဟာရွေးချယ်တော်မူသောအပေါင်းအသင်ဖြစ်တယ်ဆိုတာနှုတ်ကပတ်တော်ကပြောတာဖြစ်တယ်။ကျွန်တော်ပြောတာမဟုတ်ဘဲနှုတ်ကပတ်တော်ကပြောတာဖြစ်တဲ့အတွက်ကြောင့်မမားနိုင်တဲ့စကားဖြစ်ပါတယ်။အဲ့ဒါကိုယုံကြည်တယ်ဆိုရင်ယုံကြည်တဲ့အတိုင်းတဲ့တတာမှာထူချလာမှာဖြစ်ပါတယ်ဒီကနေ့နှုတ်ကပတ်တော်သင်ကိုစကားပြောဖို့သင်စိတ်ထဲမှာစက္ကန့်အနံပါလို့ကျွန်တော်အနေနဲ့အားပေးခြင်းပါတယ်ဒီကနေ့ကျွန်တော်လေ့လာသွားမှာတော့တစ်ပေခန်းကြီးနဲ့ငယ်တစ်ကနေစနစ်တီလေ့လာသွားမှာဖြစ်ပါတယ်အဲ့ဒီပထမဆုံးအနေနဲ့တင်းငင်ွေသင်ခန်းစာတွားရအောင်ခရိယန်ကဲလို့နေထိုင်ခြင်းဆိုတဲ့အကောင်းဆုံးဖြစ်ပါတယ်တစ်ပေခန်းကြီးနဲ့ငယ်တစ်ကနေ၃ကျွန်တော်နှုတ်ကပတ်တော်ထဲကနေဖတ်ပြခြင်းပါတယ်ထို့ကြောင့်သင်တို့ဒီဖျားသခင်ဤဂျေဇူးတော်ကိုမြည်ဆန်းကြကြည်ဖြစ်၍အမျိုးမျိုးသောမနာလိုခြင်းလက်ဖျားခြင်းလှုပ်ဝက်ခြင်းညူဆူခြင်းကဲ့ရဲ့ခြင်းရှိသမျှကိုပယ်ရှား၍ကဲတင်ခြင်းအလိုငါနှုတ်ကပတ်တရားဤနှုတ်ဆက်အားဖြင့်ကြီးပွားမိအကြောင်းဖွားဆသောတငယ်ကဲ့သို့ထိုတရားနှုတ်ကိုအလွန်လိုခြင်းသောစိတ်ရှိကြလော့ဆိုပြီးတော့ညှိထားပါတယ်ရှင်ပေတရုကအားပေးထားတဲ့စကားဟာရှင်ပေတရု
ကျွန်တော်တို့အစပိုင်းမှာပြောသလိုပဲတန့်ရှင်းတဲ့အသက်တာကိုအမှန်တမ်းမှညွန်ထားတာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့ဒီတန့်ရှင်းတဲ့အသက်တာရရှိဖို့အတွက်ဘာတွေလိုအပ်တယ်လဲဆိုဒီမှာရှင်းပြသွားတာဖြစ်ပါတယ်။အငယ်တစ်ကိုကြည့်မယ်ဆိုရင်ထို့ကြောင့်ဆိုတဲ့စကားလုံးနဲ့စထားတာတွေ့ရတယ်။အတိတ်ပဲကတော့အပေါ်ပိုင်းမှာအခန်းကြီး1အငယ်25ထိမှာသူပြောထားတဲ့အကြောင်းအရာနဲ့အဆက်ပြတ်သွားတာမဟုတ်ဘဲအဲ့ဒါကိုဆက်လက်ပြီးပြောနေတယ်ဆိုတာကျွန်တော်သိရပါတယ်။ဆိုလိုတာကတော့ပေတရုအခန်းကြီး1အခန်းကြီး2ဆိုတဲ့အရာတွေကကျွန်တော်နောက်ပိုင်းမှာလူတွေကတီထွင်ထားတာဒါဖြစ်ပြီးတော့တကယ်တော့ဒီစာတွေကဆက်တိုက်ပြီးရေးထားတာဖြစ်ပါတယ်။ဆိုတော့ဒီနေရာမှာဘုရားသခင်ရဲ့နှုတ်ကပတ်တရားဟာအမှန်တမ်းတည်မြဲတဲ့အကြောင်းသူရေးထားတယ်။အဲ့ဒီရေးထားတဲ့အရာကိုထို့ကြောင့်ဆိုတဲ့စကားလုံးနဲ့ဆက်ပြီးတော့ခံထားတယ်။ခံထားပြီးတော့သူတင်တို့ဒီဘုရားသခင်ကျေးဇူးတော်ကိုမြည်ဆန်းကြပြီးပြီဖြစ်တဲ့အတွက်ကြောင့်တဲ့ဘာတွေကိုစွန့်ရမလဲဆိုစွန့်ခြင်း၅မျိုးကိုရည်ထားပါတယ်။အဲမှာအမျိုးမျိုးသောမနာလိုခြင်းမနာလိုခြင်းစာတမနဟာခရစ်တော်ကိုမနာလိုတဲ့ပုံကိုတူဖြစ်တယ်။အဲ့ဒီအတွက်ကြောင့်လဲဒီလောကကြီးထဲမှာပြည့်ဝင်လာတာဖြစ်တယ်။မနာလိုခြင်းဟာအပြစ်တကာအားလုံးရဲ့အရင်အမြစ်တစ်ခုဖြစ်တယ်လို့ပြောမယ်ဆိုကျွန်တော်မားမှာမဟုတ်ဘူး။ဒါပေမဲ့တစ်ခါလေကျကျွန်တော်တို့မနာလိုခြင်းဟာအသင်းတော်ထဲမှာအသင်းလူကြီးတွေထဲမှာအလုတ်ထဲမှာအလုတ်လုတ်သားတွေချင်းချင်းထဲမှာကျောင်းဆရာဆရာမတွေကြားထဲမှာကျောင်းသူကျောင်းသားတွေထဲမှာလူလက်တန်းစားမရွေးကျွန်တော်တို့အားလုံးထဲမှာဒီမနာလိုခြင်းဆိုတာရှိနေပါတယ်အဲ့ဒီအတွက်ကျွန်တော်တို့အနေနဲ့ဒီအရာကိုမုံရမှာစွန့်ရမှာဖြစ်တယ်ဆိုတာရှင်ပေတရုရေးထားတယ်မနာလိုခြင်းလက်ဖျားခြင်းလျှို့ဝှက်ခြင်းညှူဆူခြင်းကဲ့ရဲ့ခြင်းဒီအရာတွေအားလုံးကိုစွန့်ပယ်ရမယ်လို့ပြောတာဖြစ်တယ်ရှင်ပေတရုကဒီအရာစွန့်ပယ်ရမယ်လို့ပြောရုံမကဘဲနဲ့ရှောင်ဖို့အတွက်တာမကဆောင်ဖို့အတွက်ပါပြောတာဖြစ်တယ်။အဲ့ဒီနှစ်ခုကိုကျွန်တော်တို့အမြဲတမ်းမတွန်တွဲဘူးဆိုရင်ပြဿနာတက်နိုင်တယ်။ဆိုလိုတာကတော့ခရစ်ဝင်ကျမ်းထဲမှာရေးထားတဲ့အကြောင်းအရာတစ်ခုကျွန်တော်သတိရတယ်။လူတယောက်ထဲကနေနတ်ဆိုးတကောင်ထွက်သွားတယ်။ထွက်သွားပြီးတော့သူ့အထဲမှာဖယားသခင်ရဲ့ကောင်းမြတ်ခြင်းနဲ့ကောင်းတရားတွေကိုသူလက်ခံထားတာမျိုးမရှိဘူးဆိုရင်သူ့စိတ်နှလုံးထဲမှာသူ့ရဲ့စိတ်ဝိညာဉ်တွေထဲမှာသူကောင်းတဲ့အရာမဆိုင်ပြူထားဘူးဆိုရင်ခုနကထွက်သွားတဲ့နတ်ဆိုးဟာတွားတွားရင်တွားရင်တွားနဲ့သူထွက်ခဲ့တဲ့နေရာကိုပြန်ကြည့်ပြီးတော့ဟာငါတို့ထွက်ခဲ့ငါထွက်ခဲ့တဲ့နေရာအလွတ်ကြီးရှိနေပါသေးလားဆိုပြီးတော့သူ့ထက်ဆိုးတဲ့လူနောက်ထပ်ခုနှစ်ယောက်နဲ့သူအဲ့ဒီလူထဲမှာဝင်လာပြီးတော့အဲ့ဒီလူထဲမှာနောက်ထပ်နတ်ဆိုးခုနှစ်ဆဝင်လာမယ်ဆိုတာမျိုးကျွန်တော်တို့တွေ့ရတယ်ဒီဟာအရာဆိုးလို့ချင်းကတော့ကျွန်တော်တို့ထဲကနေမကောင်းတဲ့အရာကိုထုတ်ပြီးဆိုရင်ကောင်းတဲ့အရာကိုချက်ချင်းထည့်ရမှာကိုဆိုလိုနေတာဖြစ်တယ်။မကောင်းတာကိုပယ်ယုံလေးနဲ့ကျွန်တော်ရှိနေမယ်ဆိုရင်ကောင်းတာကိုမဆောင်ထားဘူးဆိုရင်အဲ့ဒီမကောင်းတဲ့အရာပယ်တဲ့အရာထက်တာ၍ဆိုးသောအရာကကျွန်တော်တို့ကိုလွမ်းမိုးနိုင်တယ်ဆိုတာဒီကြံချက်ကဆက်လက်ပြီးတော့ညွှန်ပြနေတာဖြစ်တယ်။မကောင်းတာ၅ခုရှောင်ဖို့ပြောထားပြီးတော့ကျွန်တော်ကောင်းတဲ့အရာတွေသူကဘယ်လိုပုံစံနဲ့ပေါ်ပြထားတယ်လဲဆိုတော့နှုတ်ကပတ်တရား၏နှုတ်စစ်ကိုဖွားဆသောတန်ငယ်သည်အလုံးလိုချင်သောစိတ်နဲ့ဖွားဆသောတငယ်ကနော်မွေးခါဆကလေးငယ်ကနှုတ်ကိုစားတဲ့အချိန်မှာရေသွားတိုက်လို့မရဘူးဒီကလေးသူစားနေတာနှုတ်ပဲဖြစ်တယ်အဲဒီတော့ဒီကလေးကိုနှုတ်တိုက်ရမယ့်အချိန်မှာကျွန်တော်နှုတ်တိုက်ရမှာဖြစ်တယ်ဆိုတော့ကျွန်တော်သိပြီးသားပဲဒီကလေးကနှုတ်မှနှုတ်တာလင်ဖြစ်တယ်ရေမဟုတ်ဘူးတခြားအရာတစ်ခုမဟုတ်နှုတ်ကအရန်စားနေတာဖြစ်တယ်ဒီမှာကျွန်တော်တို့မြန်မာလူကအလုံးလိုချင်သောစိတ်အင်္ဂလိပ်မှာ desire ဆိုတဲ့စကားလုံးကတုံထားတာကျွန်တော်မြန်မာပို့ပြီးတော့နဲ့နေတာဖြစ်တယ်အလွတ်အလွန်လိုချင်တဲ့စိတ်နဲ့ဘာလို့ရမလဲဆိုအဲ့ဒီခလေးငယ်ကနှုတ်ကိုစားတယ်လို့မျိုးပဲဘာစားရမလဲအဲ့ဒီနှုတ်နဲ့သူဘာနိုင်ထားတယ်လဲဆိုတော့ကျန်းစာကိုနှုတ်ကပတ်တော်ကိုနိုင်ထားတာဖြစ်တယ်ဆိုတော့နှုတ်ကပတ်တော်ကိုအလွန်လိုချင်သောစိတ်နဲ့နေညာမပြတ်ကြည့်ရှုဖတ်ရရမှာဖြစ်တယ်ဒါကခရိယန်တယောက်အနေနဲ့သူအထဲမှာရှိသောမကောင်းတဲ့အရာကိုစွန့်တဲ့အချိန်မှာချက်ချင်းပြန်ပြီးထည့်ရမယ့်အရာကနှုတ်ကပတ်တော်ကိုဖတ်ရှုရမှာဖြစ်တယ်။အလွန်လိုချင်သောစိတ်နဲ့ဖတ်ရမှာဖြစ်တယ်။ဆိုလိုတာကတော့ပြီးအောင်ဖတ်တာမျိုးမဟုတ်ပဲနဲ့ဒီထဲမှာငါအတွက်ဘာသင်ခန်းစာရှိတယ်လဲဆိုတော့ချက်ချင်းခံယူဖို့အတွက်ဖတ်ရမှာဖြစ်တယ်။အဲ့လိုဖတ်မယ်ဆိုရင်ကျွန်တော်တို့အဲ့ဒီအရာနှုတ်ကပတ်တော်သင်ပေးတဲ့အရာကိုချက်ချင်းခံယူပြီးအသက်တာမှာလိုက်ရှောက်မှာဖြစ်တယ်။ဒါကိုလိုချင်လို့ရှင်ပေတရုကဒီလိုကျွန်တော်တို့ကိုအားပေးတိုက်တွန်းထားတာဖြစ်ပါတယ်ဆိုတော့တစ်ဖက်ကနေကျွန်တော်ပြန်ကြည့်မယ်ဆိုရင်လူတယောက်ရဲ့အသက်တာဝိညာဉ်ရေးရာမှာကြီးထွားမှုရှိလားမရှိဘူးလားသိချင်တယ်ဆိုရင်သ
ူများတက်တာမကြည့်နဲ့ကို့တက်တာမှကိုပြန်ကြည့်ကျွန်တော်ရဲ့ဝိညာဉ်ရေးအရာတိုးပွားမှုရှိမရှိဘုရားသခင်နှုတ်ကပတ်တော်ကိုစာလောင်ငတ်မွတ်သောကလေးငယ်ကနှုတ်ကိုလူချင်းတကယ်လို့ကျွန်တော်တို့တင်တို့လူချင်းတောင်းတမှုရှိရလားအငမ်းမရနှုတ်ကပတ်တော်ကိုဖတ်ဘူးရလားလေ့လာဘူးသလားပြီးအောင်တနစ်တစ်ခေါက်ပြီးအောင်ဆိုတဲ့တာဝန်ချိန်မျိုးနဲ့ဖတ်တယ်ဒါမှမဟုတ်ဒီထဲမှာငါ့ကိုဖယားသခင်ဘယ်လိုစကားပြောမလဲဆိုတဲ့အကြောင်းအရာကိုစဉ်းစားပြီးတော့ဒီအရာအတွက်မိမိအသက်တာမှာဖယားသခင်နဲ့တာ၍နီးဖို့တာ၍စက်ကတ်မှုရှိဖို့တရားတာ၍ဟောဆက်တယ်မှုရှိဖို့ရတဲ့လေ့လာနေသလားအဲ့ဒီအရာတင့်ရဲ့ကြီးပွားမှုဝိညာဉ်ရေးမှာကြီးပွားမှုကိုညွန်ပြနေတာဖြစ်တယ်ဆိုတော့ဒီနေရာမှာနောက်တစ်ခုမေးချင်တာပြောချင်တာတစ်ခုရှိတာကတော့လူတယောက်ဟာကယ်တင်ခြင်းရတာယေရှုတော်ကြောင့်ရတာဖြစ်တယ်ဒါဆိုရင်ယေရှုတော်ကြောင့်ကယ်တင်ခြင်းရရင်ဘာကြောင့်မို့ကျမ်းစာမျိုးဖတ်နေစရာလိုသေးတယ်လဲဆိုတဲ့အမိကွန်မိမိကိုမိပြန်ဖြေဖို့ဖြစ်ပါတယ်အဲ့ဒီအတွက်ယုံကြည်သူတယောက်ရဲ့အသက်တာမှာမကောင်းတာကိုဖယ်လိုက်ယုံနဲ့မလုံလောက်ပဲနဲ့ကောင်းတာကိုပါဆက်လုပ်ဖို့နှုတ်ကပတ်တော်ရှင်ပေတရုကနှုတ်ကပတ်တော်ထဲမှာအားပေးထားတာဖြစ်တယ်မကောင်းတာရှောင်ပြီးတော့ကောင်းတာကိုဆောင်တဲ့အတ္တမျိုးရရှိနိုင်ကြပါစေဆက်လက်ပြီးတော့တင်းင်းလာနေတော့ကြပါစို့ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီးနှစ်အငယ်၄ကနေ၈ကိုဖတ်ပြခြင်းပါတယ်လူတို့ပယ်ထား၍ဘုရားသခင်ရွေးချယ်တော်မူသောအတ္တကြောင့်မြတ်သည်ဟုသောထိုသခင်ထံသို့တင်တို့သည်ရောက်၍အတ္တကြောင့်များကဲ့သို့အဆင့်အဆင့်အထက်အထက်တည်ဆောက်လျက်ရှိသဖြင့်ဓမ္မတိုက်ဖြစ်ကြ၏ယေရှုခရစ်အားဖြင့်ဖယားသခင်နှစ်သက်တော်မူရာဓမ္မရစ်ကိုပူဇော်ရသောတန့်ရှင်းသောရစ်ပရောဟိတ်မျိုးလည်းဖြစ်ကြ၏ထိုတို့နှင့်အညီကျမ်းစာလာကြီးကရွေးချယ်သောတိုက်တောင်အမြင့်ကြောက်မြက်ကိုဇီယုန်တောင်ပေါ်မှငါချထား၏ထိုကြောက်ကိုအမိပြုတော်သူသည်ရှက်ကြောက်ခြင်းမရှိနိုင်ရာဟုလာသည်တို့ဖြစ်၍ယုံကြည်ခြင်းရှိသောသင်တို့၌ကဘုံအတရေရှိ၏နာမထောင်သောသူတို့၌ကတိုက်ကိုတီလုတ်တော်သူများပယ်ထားသောကြောက်သည်နောက်တဖန်တိုက်တောက်အထွက်ဖျားတို့ရောက်ပြန်၏နာမထောင်ပဲနှုတ်ကပတ်တရားကိုထီမိ၍လဲသောသူတို့သည်ထီမိ၍လဲเสียကြောက်မာယွန်းเสียကြောက်လည်းဖြစ်၏ထိုအမှုနှင့်တွေ့စေခြင်းကသူတို့ကိုခံထားတော်မူသည်ဆိုပြီးတော့နှုတ်ကပတ်တော်လာပါတယ်တနင်္လာရဲ့ခေါင်းစဉ်ကတော့အသက်ရှင်တော်မူသောကြောက်ဆိုတဲ့ခေါင်းစဉ်ကြောက်တော်ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ခုနကျွန်တော်တို့ဖတ်တဲ့ခန်းငယ်၄နဲ့၅ထဲမှာကြောက်နှမျိုးအကြောင်းဖော်ပြထားတာတွေ့ရတယ်ပထမတစ်ခုကတော့အသက်ကြောက်မြက်ဆိုတဲ့စကားလုံးသုံးထားပြီးတော့နောက်တစ်ခုကတော့အသက်ကြောက်များဆိုပြီးတော့ရေးထားပါတယ်အင်္ဂလိပ်မှာတော့ living stone ဆိုတဲ့ဟာနဲ့ living stones ဆိုတဲ့အများဆိုင်နံသုံးထားတာတွေ့ရပါတယ်ဆိုလိုတာကတော့ဒီနေရာမှာအသက်ကြောက်လို့အသက်ကြောက်မြက်လို့ဖော်ပြတဲ့အရာကတော့တခြားအရာကိုညွန်းခြင်းမဟုတ်ဘဲနဲ့ယေရှုခရစ်တော်ကိုညွန်းထားတာဖြစ်ပါတယ်။အဲ့ဒီအတွက်အသက်ကြောင့်မြင့်ဟာတပါးစည်းစာလင်ရှိတယ်။အဲ့ဒါကတော့ယေရှုခရစ်ဖြစ်တယ်။အဲ့ဒီအသက်ကြောင့်မြင့်ပေါ်မှာဆက်လက်ပြီးတော့တည်ရှိတဲ့ကြောက်တွေကတော့အသက်ကြောင့်များလို့ခေါ်ပါတယ်။တက်ရှိကြောင့်များလို့လည်းခေါ်လို့ရမှာဖြစ်ပါတယ်။တက်ရှိကြောင့်များတက်ရှိကြောင့်မြင့်လို့ကျွန်တော်တို့ခေါ်ရမှာဖြစ်ပါတယ်။living stone ဖြစ်တဲ့တကြောင်ပေါ့နော်ဆိုတော့ခုနကကျွန်တော်ဖတ်တဲ့ထဲမှာလူတို့ပယ်၍ဘုရားသခင်ရွေးချယ်တော်မူသောဆိုတဲ့စကားလုံးကိုကျွန်တော်နည်းနည်းစင်ချင်းတကားတလေကြရင်လူလောကမှာလူတွေကအဲ့ဒီလူကိုပယ်ထားတာမျိုးတင့်ဘဝမှာတင့်ကိုလူတွေပယ်ထားတာမျိုးတင်ခံရင်ခံဘူးလိမ့်မယ်ဒါမှမဟုတ်တင်တွေ့ရင်တွေ့ဘူးလိမ့်မယ်ဒါပေမဲ့အဲ့ဒီလူဟာဘုရားရွေးချယ်တော်သူဖြစ်နေမယ်ဆိုရင်တင်ဟာပယ်တဲ့လူဖြစ်နေတယ်ဆိုရင်ဝမ်းနည်းစရာဘလောက်ကောင်းတယ်လဲဆိုတော့စဉ်းစားဆင်ခြင်စေခြင်းနဲ့တကယ်လို့တင့်တဲ့တာမှာဘုရားသခင်ကိုတင်တကယ်ဆက်ကတဲ့လူတွေတင့်ကိုပယ်ပလိစေကိစ္စမရှိပါဘူးဘုရားသခင်တင့်ကိုရွေးချယ်ဖို့တာလေအရေးကြီးတယ်လူတွေရွေးချယ်ပြီးတော့ဘုရားတင့်ကိုမရွေးရင်ဝမ်းနည်းစရာရန်ကောင်းတယ်တခါလေကြာတင်းတော်ထဲမှာတင်းလူကြီးတွေဖြစ်စေတရားဟောစရာဖြစ်စေလူတွေရွေးကောက်ကြပါတယ်ဒါပေမဲ့ဘုရားရွေးတဲ့လူမဟုတ်ဘဲနဲ့ရှိနေတတ်တယ်လူတွေရွေးဖို့ကျွန်တော်တို့ကနံပါတ်၁မှာထားတတ်ပါတယ်တင့်တဲ့တာမှာမဲဆွယ်လို့လူတွေရွေးလို့တင်ရသွားတဲ့နေရာအတွက်တင်ကိုတင်မညာပါနဲ့ဖယားတင်ကိုရွေးတယ်လို့မညာပါနဲ့ဖယားသခင်တင်ကိုတကယ်ရွေးပြီဆိုရင်လူတွေပယ်ပယ်ဖယားတင်ကိုရွေးဖို့တည်းအရေးကြီးတာဖြစ်ပြီးတော့ဖယားသခင်နဲ့တင်နဲ့မန်ကန်ဖို့ရေးအရေးကြီးဆုံးဖြစ်ပါတယ်
ယေရှုခရစ်တော်ကိုယ်တိုင်ဟာလည်းလူတွေညင်ပယ်ခြင်းခံရတယ်ရိုးရိုးလူတွေညင်ပယ်တာမဟုတ်ပဲတကယ်ယေပရောဟိတ်မျိုးကြမ်းတပ်ပုဂ္ဂိုလ်တွေသူ့ကိုပယ်ထားတာဖြစ်တယ်ဒါပေမဲ့သူ့ကိုဘယ်သူတွေဘယ်လိုပယ်ပဲသူကယူမဆိုင်ခဲ့ဘာဖြစ်လို့လဲဖယားကသူ့ကိုယူချဲတယ်ဆိုသူ့မှာစိတ်ချယုံကြည်မှုရှိလို့ဖြစ်ပါတယ်ဒီကနေ့သင်သက်သာမှာဖယားတကယ်သင်ကိုယူချဲဖို့ပဲရည်ကြီးပါတယ်အမေတင်းကိုဖခင်လည်းမယွေးချဲလူတွေလည်းမယွေးချဲပဲနဲ့တင်းကိုတင်ဖခင်ကတင်းကိုယွေးချဲတယ်လို့ကိုကိုကိုမညာမိဖို့လည်းအရန်ရေးကြည့်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီနေရာမှာဆင်ခြင်ဖို့နဲ့တင်ခန်းစာယူဖို့မြောက်များစွာရှိပါတယ်ဆက်လက်ပြီးတော့ခုနကြောက်အကြောင်းကျွန်တော်တို့နည်းနည်းပြန်ကြည့်မယ်ဆိုရင်ဓမ္မဟောင်းကျမ်းထဲကိုကျွန်တော်ကြည့်တဲ့အခါကျတော့ကြောက်တွေနဲ့တိဆောက်ထားတဲ့အရာဆိုလို့ယေရုရှလင်မြို့သူတို့ရဲ့ဝန်ကြွားစရာမြို့တစ်မြို့အောင်ယေရုရှလင်မိမ့်မှန်တော်ကြီးရှိပါတယ်ဒီယေရုရှလင်မြို့မိမ့်မှန်တော်ကြီးရှောလမုန်ကစားဆောက်တဲ့အချိန်မှာသူတို့ကြောက်တွေမြစ်ကနေတည်လာတာဘယ်လိုပုံစံနဲ့တည်လာလဲမသိဘူးလိုအပ်တဲ့ကြောက်အလုံးပြည့်စုံပြီဖြစ်တဲ့အချိန်မှာယေရုရှလင်မိမ့်မှန်တော်ကြီးတည်ဆောက်လိုက်တာအတန်တောင်းမကြားရအောင်ကြောက်ထုတန်တောင်းမကြားရဘူးလို့ပြောပါတယ်ယေရုရှလင်မြို့ကိုတည်တဲ့နေရာမှာရှောလမုန်ရဲ့ပညာဘုရားသခင်ပေးထားတဲ့ပညာအဆောက်အဦဆောက်တဲ့အချိန်မှာတည်ရတာဖြစ်တယ်ကြောက်တွေတခုပြီးတခုထပ်ပြီးတော့ပြီးသွားတာဖြစ်တယ်။ဒါပေမဲ့ဒီဗိမာန်တော်ကိုကြည့်ပြီးတော့လူတွေကအယံပဲဒီဂျူးလူမျိုးတွေအယံပဲသူ့ကိုယ်သူမာနတက်တာတွေ့ရပါတယ်။အဲ့ဒီအတွက်ကြောင့်ခရစ်တော်ကပြောတာကသူ့ကိုယ်သူဗိမာန်တော်အနေနဲ့ညွန်ထားတာဖြစ်တယ်။ဒီဗိမာန်တော်ကိုငါ၃ရက်အတွင်းဖြိုချပြီးတော့၃ရက်အတွင်းငါပြန်ပြီးတိဆောက်မယ်ပြောတဲ့အခါကျတော့ရှောလမုန်ဆောက်ထားတဲ့ဗိမာန်မဟုတ်ပေမဲ့အဲ့ဒီဗိမာန်တော့46နှစ်တိုင်ဆောက်ထားတယ်လို့ဂျူးလူတွေပြောပြီးတော့သူတို့ဂုံယူဝန်ကြွားနေတဲ့အရာခရစ်တော်ကဒီဗိမာန်ထက်တာ၍ကြီးသောဗိမာန်တာ၍ကောင်းသောဗိမာန်ရှိတယ်အဲ့ဒါကတော့အသက်ရှင်သောကြောင့်မြတ်တည်ဟူသောယေရှုခရစ်ဖြစ်တယ်လို့ညွှန်းနေခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီကြောက်ဖြစ်တဲ့ဒီဗိမာန်ကြောက်ထက်တာ၍ကောင်းသောခရစ်တော်ရဲ့ခန္ဓာဗိမာန်တော်ကြီးကိုကျွန်တော်တို့ကိုမိမောင်းထိုးပြနေတာဖြစ်ပါတယ်နောက်တစ်ခုကတော့အသက်ရှင်သောကြောက်ဆိုတော့စကလုံးတက်ရှိကြောက်ဆိုတဲ့စကလုံးမှာကျွန်တော်နောက်ထပ်တစ်ခုစဉ်းစားဆရာရှိပါတယ်။ဘာလဲဆိုတော့ဟေလသလူမျိုးတပားအမျိုးသားတွေကိုးကွယ်နေတဲ့သက်မရှိတဲ့ကြောက်ကိုပြန်ပြီးတော့တတိယဖို့လိုအပ်ပါတယ်။အသက်မရှိတဲ့ကြောက်ဟာသူတို့ကိုးကွယ်နေတဲ့ရုပ်ထုတွေဖြစ်တယ်။အဲ့ဒီအရာထက်တာ၍ကောင်းသောအသက်ရှိသောကြောက်မြတ်သည်ဟူသောယေရှုခရစ်ကိုတာလျင်တာ၍ကိုးကွယ်ထိုက်တယ်ตาล้วยเม็ดเม็ดเด้ဆိုတာကိုရှင်ပေတရုကမိမောင်းထိုးတာဖြစ်တယ်အဲ့ဒီတော့ကြောက်ဆိုတဲ့နေရာမှာဗိမာန်တော်ကိုညွန်ချင်းလည်းဖြစ်နိုင်တယ်လို့မျိုးဒီတက်မဲ့ကြောက်တွေကိုစန့်ကျင်ပြီးတော့တက်ရှိကြောက်ဆိုပြီးတော့ယေရှုခရစ်ကိုညွန်တာလည်းဖြစ်နိုင်တယ်လို့ဗိမာန်တော်ကိုစန့်ကျင်ပြီးတော့သခင်ယေရှုตาล้วยအရေးကြီးတဲ့အကြောင်းညွန်ချင်းလို့သခင်ယေရှုကိုတက်ရှိကြောက်လို့ပြောနေတာလည်းဖြစ်နိုင်တယ်နောက်တစ်ဖက်မှာရှင်ပေတရုကိုသခင်ယေရှုကပြောတယ်နင်ဟာပေသရပ်ဖြစ်တယ်နင်ဟာကြောက်ကလေးဖြစ်တယ်ဒီကြောက်ဖြစ်တဲ့ကြောက်ကြီးပေါ်မှာနင့်ကိုငါတည်ထောင်မယ်ဆိုပြီးတော့ပြောတဲ့နေရာမှာရှင်ပေတရုကကြောက်ဆိုတဲ့ပေသရပ်ဆိုတဲ့နာမည်ကိုသူ့အနေနဲ့ပြန်ပြီးတော့တတိယနေတာလည်းဖြစ်နိုင်တယ်ရှင်ပေတရုကသူ့ကိုသူကြောက်ကလေးဖြစ်မှန်းသိပြီးတော့ယေရှုခရစ်ဟာကြောက်မြတ်ဖြစ်တဲ့အကြောင်းအသက်ရှိသောကြောက်ဖြစ်တဲ့အကြောင်းကိုပေတရုကအမြဲတမ်းစဉ်းစားပြီးတော့ဒီအကြောင်းအရာရေးထားတာဖြစ်နိုင်တယ်အဲ့ဒီအကြောင်းဆိုတော့ယုံကြည်သူတွေဟာလည်းတက်ရှိကြောက်တွေဖြစ်တယ်ဆိုပြီးကြောက်တွေနဲ့ညွန်ထားတာဖြစ်တယ်ရှင်ပေတရုဟာကျွန်တော်တို့ပြန်ပြီးတတိယနိုင်တယ်ပြီးတော့နောက်ထပ်တစ်ခုကအဲ့ဒီဗိမာန်တော်ကိုစောက်တဲ့နေရာမှာခရစ်တော်ဟာကြောက်တောက်ဖြစ်တယ်ဆိုပြီးတော့နင်တို့ပယ်ထားတဲ့ကြောက်အဲ့ဒီမှာနောက်ဆုံးကျတော့အဲ့ဒီကြောက်ကဗိမာန်တော်ရဲ့တောက်မှာရောက်လာတယ်လို့သူပြောပါတယ်ဆိုလိုတာရှေးအိမ်တွေကိုတိဆောက်ပြီဆိုရင်ထောင်အတောင်ကနေစပြီးတော့တိဆောက်တာဖြစ်ပါတယ်။အဲ့ဒီအတောင်ကိုအကြောက်အကြီးမားဆုံးသောကြောက်ထားပြီးတော့ကြံတဲ့ကြောက်တွေကိုအဲ့ဒီအပေါ်မှာထပ်ဆင့်ပြီးစီထားတာတွေ့ရပါတယ်။အဲ့ဒီအတွက်ကျွန်တော်တို့တက်ရှိကြောက်များဖြစ်တဲ့ယုံကြည်သူတွေဟာအဲ့ဒီကြောက်မြက်ကြီးဖြစ်တဲ့ပေါ်မှာဆက်ပြီးတော့တိဆောက်ထားတယ်။ဒါဆိုရင်အဲ့ဒီကြောက်တွေကလမ်းဘေးမှာကောက်တွေ့ပြီးတော့တခါလဲစီထားတဲ့ကြောက်မျိုးလားဆိုပြီးစဉ်းစားစရာရှိတယ်။ဒါပေမဲ့ခုနကျွန်တော်တို့ပြောထားတဲ့အတိုင်းမိမှန်တော့တိဆောက်တဲ့နေရာပါကြောက်တွေအကုန်လုံးကပုံစံခွက်ထဲမှာပုံစံကြက်အောင်ချောမွနေအောင်ဒါမှမဟုတ်လေးတောက်ပုံစံကြိုင်လဲလေးတောက်ပုံစံကြက်အောင်လှုပ်ထားပြီးသားဖြစ်တယ်ကျွန်တော်တို့ဒီကနေ့ခက်မှာဆိုအုတ်ခဲကိုလှုပ်တဲ့နေရာမှာအုတ်ခဲတွေအားလုံးပုံစံတူအောင်ကျွန်တော်လှုပ်ထားရပါတယ်အဲ့ဒါမှကျွန်တော်တို့လိုအပ်တဲ့အဆောက်အုံကိုစောက်လို့ရမှာဖြစ်တယ်ဒီလိုပဲဘုရားသခင်ကသူ့ရဲ့တက်ရှိကြောက်မြက်သီးဟူသောသခင်ယေရှုခရစ်တော်ပေါ်မှာတည်ဆောက်မဲ့ကြောက်တွေဟာအရင်ကြောက်လေးတွေကနေ
သူကအဲ့ဒါကိုအကုန်လုံးကိုသူ့စိတ်ကြိုက်ပုံစံကိုတွင်ထားပြီးသားဖြစ်ပါတယ်မိတ်ဆွေရဲ့တက်တာမှာဒီကြောက်မြက်ကြီးပေါ်မှာတည်ဆောက်ထားတဲ့တရှိကြောက်များဖြစ်တယ်ဆိုရင်ဖရာသခင်ရဲ့အပြုအပြင်နဲ့ဖရာသခင်ပုံသွင်းခြင်းသင်ခံရမှာဖြစ်ပါတယ်အဲ့ဒီပုံသွင်းခြင်းသင်မခံချင်ဘူးဆိုရင်တော့အဲ့ဒီတရှိကြောက်ထဲမှာသင်ဟာစရင်မဝင်တဲ့လူဒီကြောက်မြက်ကြီးဖရာသခင်ပြင်ငါပြန်တည်ဆောက်မယ်လို့ပြောတဲ့မိမှန်တော့တစ်ကိုတည်ဆောက်တဲ့နေရာမှာသင်ဟာကြောက်တစ်ခုအုတ်တစ်ချက်သဲသပွင့်နေနဲ့ပါဝင်ခွင့်မရှိတဲ့လူဖြစ်သွားလိမ့်မယ်အဲ့ဒီတကြောင်ဖရာသခင်ကဆိုလိုတာကဒီကြောက်ကိုသူပုံစံတွင်ထားတယ်သုံးဖို့အစဉ်အသင့်ဖြစ်တဲ့ကြောက်တွေဟာဒီတရှိကြောက်တွေနဲ့ဆက်ပြီးတော့တည်ဆောက်ထားတယ်ဆိုတာတွေ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြန်ပြီးတော့ပြန်ခြုံကြည့်မယ်ဆိုရင်သင်ဟာတရှိကြောက်ဖြစ်နေသလားတရှိကြောက်ဖြစ်နေတယ်ဆိုဘုရားသခင်ပုံသွင်းခြင်းကိုသင်ခံနေရသလားအဲ့ဒီပုံသွင်းခြင်းကိုခံပြီးတော့ဘုရားသခင်ဗိမာန်တော်မှာသင်ဟာအုတ်တစ်ချက်တဲတပွင့်ဖြစ်တဲ့ကြောက်တစ်ခုအနေနဲ့သင်ယက်တည်နေတယ်ဆိုတော့သင်ကိုသင်သိတယ်ဆိုရင်ဒီကနေ့သင်ကိုဘုရားသခင်အဲ့ဒီမှာတုံးနေတယ်ဆိုတာသင်သိတဲ့အတွက်ကြောင့်သင်စိတ်ထဲမှာဘာတွေလှုပ်တင်လဲဘယ်လိုနေတင်တယ်လဲဘယ်လိုစားတင်တယ်လဲဆိုတာဘာတွေပေါ်လာတယ်အဲ့ဒါမိမိကိုယ်ကိုမိမိပြန်ပြီးတော့အဖြေရှာရမှာဖြစ်ပါတယ်တရှိကြောက်နဲ့ပတ်သက်ပြီးတော့ကျွန်တော်ကြမ်းချက်နည်းငယ်ဖတ်ပြခြင်းပါတယ်။စာလံ138အငယ်20နှစ်မှာဘယ်လိုရေးထားလဲဆိုတော့တိုက်ကိုတီးလို့တော်သူများပယ်ထားသောကြောက်ကြီးနောက်တဖန်တိုက်တော့အထွက်ဖျားသောရောက်ပြန်ဤလို့ရေးထားပါတယ်။ဒီသူများပယ်ထားတယ်ဒါပေမဲ့သူကအထွက်အထိပ်မှာရောက်ရှိနေတယ်ဆိုတာကတော့တခြားပုဂ္ဂိုလ်ကိုညွှန်းတာမျိုးပဲ။သခင်ယေရှုကိုညွှန်းနေတာဖြစ်တယ်။အဲ့ဒီတိုက်တော့ရောက်သွားတယ်ဆိုတဲ့အရာကတကယ်သူတို့ခက်တုံးကနော်ရှေးကဲတော့ငါအဆောက်အုံဆောက်ပြီဆိုတော့အဲ့ဒီတိုက်တောက်မှာသူတို့ရောက်ထားထားတဲ့ကြောက်ဟာအရေးကြီးဆုံးကြောက်ဖြစ်တယ်ဆိုတာဖော်ပြချင်ပါတယ်ဆက်လက်ပြီးတော့မဿဲခိုင်း27အငယ်42မှာဘယ်လိုရေးထားသလဲဆိုတော့ယေရှုကလည်းတိုက်ကိုတီးလို့တော့သူများပယ်ထားသောကြောက်ဒီနောက်တဖန်တိုက်တောက်အထွက်အဖျားသို့ရောက်ပြန်၏ထိုအမှုသည်သာဝရဖျားပြုတော်မူသောမူဖြစ်၏ဆိုပြီးတော့နင်တို့ပယ်ထားတဲ့အရာကအထွက်အဖျားပြန်ရောက်တယ်ဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့ရှင်းထားတာဖြစ်တဲ့တမန်တော်ဒုခန်းကြီး၄အငယ်၁၁ကိုဖတ်ပြချင်ပါတယ်အငယ်၁၁မှာတင်းတို့ဒီတိုက်ကိုတီးလို့သောအခါပယ်ထား၍နောက်တဖန်တိုက်တော့ထွက်ဖျားသူရောက်ပြန်သောကြောက်ဖြစ်တော်မူ၏ယေရှုခရစ်ကိုဆက်လက်ပြီးညွှန်ထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီဖျားသခင်တီးဆောက်တော့အသင်းတော်တိုက်ကြီးကိုတီးဆောက်တဲ့နေရာမှာအဓိကနေရာမှာရှိတော်သူဟာလူသားမဟုတ်ပဲသခင်ယေရှုတာလင်ဖြစ်တယ်အဲ့ဒီနေရာမှာဆက်လက်ပြီးတော့တည်ဆောက်ထားတဲ့အရာတွေအားလုံးဟာသင်နဲ့ကျွန်ုပ်ဖြစ်ပါတယ်အဲ့ဒီတကြောင်ကျွန်တော်တို့ဟာဘုရားသခင်အပြုအပြင်နဲ့ဘုရားသခင်တုံးလို့ရတဲ့အသက်တာမျိုးကျွန်တော်တို့အသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့ငယ်အခန်းကြီးနှစ်အငယ်ငါးမှာကျွန်တော်စကားလုံးတစ်လုံးတွေ့ထားရှိပါတယ်အဲ့ဒါကတော့ဓမ္မရစ်ကိုပူဇော်တယ်ဆိုတဲ့စကားလုံးသုံးထားတယ်ဓမ္မစိုက်တို့ဓမ္မရစ်တို့သုံးထားတာတွေ့ရပါတယ်ဒီဓမ္မရစ်မှာဆိုရင်ဘာထူးခြားမှုရှိလဲဆိုကျွန်တော်တို့ဘုရားသခင်ရဲ့အလိုတော်နဲ့နှစ်သက်တော်မူသောရစ်ကိုပေးဖို့ညွှန်ထားတာဖြစ်ပါတယ်ဘုရားသခင်နှစ်သက်တဲ့ရစ်ဆိုတာဘာလဲကျွန်တော်နားလည်ဖို့ဘဝမှာအရန်လိုအပ်တဲ့အရာဖြစ်ပါတယ်ဒီအရာကိုကျွန်တော်နားလည်မယ်ဆိုရင်ဘုရားသခင်ကိုကျွန်တော်ပေးသောအရစ်တိုင်းဟာဘုရားသခင်ရှေ့တော်မှာတင့်တယ်မှာဖြစ်ပါတယ်အဲ့ဒီမှာဘုရားနှစ်သက်တော်မူသောရစ်ကိုကျွန်တော်သိချင်မယ်ဆိုရင်ယောမခန်းကြီးစနစ်ငယ်၁မှာဘယ်လိုရေးထားဆိုမြစ်ကိုယ်တို့အသက်ရှင်ခြင်းလက္ခဏာတန့်ရှင်းခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုတင်တို့ဒီပူဇော်၍ဆိုပြီးတော့အသက်ရှင်ခြင်းတန့်ရှင်းခြင်းဘုရားသခင်နှစ်သက်တော်မူပွဲသောအရာဖြစ်ခြင်းအဲ့ဒီအရာတွေဟာဘုရားသခင်ကိုတင်လူပူဇော်ရမယ်ဘုရားသခင်လိုအပ်လိုချင်တဲ့ရစ်ပူဇော်မှုမျိုးဖြစ်တယ်ဆိုတာယောမစနစ်တက်မှာရေးထားပါတယ်ဆက်လက်ပြီးတော့ဟေဘရဲခန်းကြီး73အငယ်15ကိုဖတ်ပြခြင်းပါတယ်ဟေဘရဲခန်းကြီး73အငယ်15မှာထို့ကြောင့်ငါတို့ဒီဘုရားသခင်ကြီးစုတော်ကိုဝန်ခံလျက်နှခမ်းအတီးတီးဟူသောချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှေ့တော်၌အစဉ်ပူဇော်ကြကုန်ဘုရားသခင်လိုချင်တဲ့အရာကချီးမွမ်းခြင်းဖြစ်တဲ့သင်အသက်တာမှာဘုရားသခင်ကိုတကယ်ချီးမွမ်းတဲ့သက်တာဖြစ်ရလားပြန်စဉ်းစားစေချင်တယ်ခုနပထမကတန့်ရှင်းခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဖယားကိုကူးကွယ်တာအသက်ရှင်ရဲ့လားတန့်ရှင်းမှုနဲ့ဖယားကိုကူးကွယ်ရဲ့လားတန့်ရှင်းတာဆိုတော့ကိုယ်ခန္ဓာတန့်ရှင်းရတာတစ်ခုတည်းကိုပြောတာမဟုတ်ဘူးအထူးသဖြင့်စိတ်ဝိညာဉ်ထဲမှာတန့်ရှင်းခြင်း
မကောင်းတဲ့အရာကိုဆက်လက်လုပ်ဖို့အကြံစီမရှိတော့ကျင်တာကိုတန့်ရှင်းခြင်းလို့ခေါ်တာဖြစ်ပြီးတော့အထူးသဖြင့်အသက်ရှင်ခြင်းလက္ခဏာဖရာသခင်ကိုတကယ်ပဲအသက်ရှင်လာဒါမှမဟုတ်တာဝန်ရသွားလာဒါမှမဟုတ်ထုံးဆိုင်ရသွားလာမိမိကိုယ်ကိုမျိုးပြန်စားစစ်ဖို့ဖြစ်တယ်အဲ့ဒီရစ်မျိုးဖရာသခင်တကယ်စိတ်ပါကိုရောက်သွားတဲ့ရစ်မျိုးကိုဖရာသခင်လိုချင်တာဖြစ်တယ်ဒီမှာနောက်ထပ်တစ်ခုခုနပြောတဲ့ရာဟေဘေးထဲမှာကျတော့ချီးမွမ်းခြင်းအသက်တာလို့ပြောပါတယ်အမှုတော်ဆောင်ဖြစ်ပြီးတော့တစ်ချိန်လုံးကြီးသွားနေမယ်ဆိုတော့မိမိသားသမီးတွေကဘယ်လိုနဲ့ဖရာကိုတွေ့နိုင်မလဲမိမိအသက်တာကနေသားသမီးတွေစီဘယ်လိုချီးမွမ်းခြင်းအသက်တာမျိုးထွက်လာနိုင်မလဲမိမိကိုယ်တိုင်ရောအမှုတော်မဆောင်နေဖြစ်စေဆောင်နေဖြစ်စေမိမိမိသားစုမှာဖရာသခင်ရဲ့ကျေးဇူးကိုမရည်တွက်ပဲတစ်ချိန်လုံးကြီးသွားနေမယ်ဆိုရင်ဖရားပေးထားတဲ့ကောင်းကြီးတွေမရည်တွက်ဘူးဆိုရင်ချီးမွမ်းခြင်းအသက်တာမရှိဘူးဆိုတော့ကျွန်တော်တို့တင်လို့ပူဇော်သောရစ်ကိုဖရားသခင်ပဲလို့လက်ခံဒီမှာဖရားသခင်ရှင်းရှင်းလင်းပြောထားတာကျွန်တော်နှခမ်းရဲ့အသီးဖြစ်တဲ့ချီးမွမ်းခြင်းရစ်ကိုပူဇော်ခြင်းဟာဖရားသခင်လက်ခံတယ်ဆိုတာသိရပါတယ်16မှာဟေဘရဲခန်းကြီး7အငယ်16ထဲမှာပဲလို့ရေးထားဆိုကျေးဇူးပြုခြင်းဥစ္စာဝေမျှခြင်းအမှုတို့ကိုမမေ့လျော့ကြနဲ့ထို့ထို့သောရစ်ကိုဖရားသခင်ဒီအာရနှစ်သက်တော်မူ၏တဲ့ကျေးဇူးပြုခြင်းနဲ့ဥစ္စာဝေမျှခြင်းကိုဘုရားသခင်နှစ်သက်တယ်လို့ပြောတာဖြစ်တယ်။ကျွန်တော်တို့ရဲ့ရောစွာနဲ့သူတပါးကိုကူညီမဆခြင်းကိုဆိုလိုနေခြင်းဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့တယောက်နဲ့တယောက်ကျင်နာခြင်းနဲ့ဝိုင်းဝန်းကူညီကြဖို့အတွက်နှုတ်ကပတ်တော်ကတောင်းဆိုထားတာဖြစ်ပါတယ်။နောက်ထပ်တစ်ခုတော့ဖိလိပ္ပိအခန်းကြီး၄ငယ်၈ဖြစ်ပါတယ်။ယခုအခါရာ၌ငါယတက်ဤဥစ္စာကျွဲဝဤမွေးကြိမ်သောအနှံ့နှင့်ပြည့်စုံ၏ဘုရားသခင်နှစ်သက်အားရတော်မူသောယစ်တီးဟူသောတင်တို့ပေးလိုက်သောအရာတို့ကိုဤပဖောဒိတ်လက်မှငါခံရသည်ဖြစ်၍ကျွဲဝလျက်ရှိ၏ဆိုပြီးတော့ဘုရားသခင်စီကနေရရှိထားတဲ့ချစ်ချင်းမေတ္တာနဲ့ပေးထားတဲ့လက်ဆောင်ဟာဘုရားသခင်ကိုပြန်ပြီးတော့ရောင်းပြန်ဟတ်တယ်ချစ်ချင်းမေတ္တာကိုပြောင်းပြန်ဟတ်စေတယ်သူတပားကိုကျွန်တော်လက်ဆောင်ပေးလိုက်တဲ့အရာတွေကချစ်ချင်းမေတ္တာကိုရောင်းပြန်ဟတ်စေတဲ့အကြောင်းဒီညမှာဖော်ပြခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ပြန်ကြည့်မယ်ဆိုရင်ဘုရားသခင်ရဲ့အသက်ရှင်ခြင်းလက္ခဏာနဲ့ပြည့်စုံတဲ့ကြောက်များဟာအသက်ရှင်သောကြောက်များဟာဆိုရင်ဘုရားသခင်ရဲ့ပုံသွင်းထားခြင်းဖြစ်တယ်ဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်တဲ့လူဖြစ်တယ်ဘုရားသခင်စီမှာချီးမွမ်းခြင်းရဲ့ဘုရားသခင်လိုချင်သောရစ်ကိုပူဇော်သောအသက်တာဖြစ်ပါတယ်လို့အင်္ဂါနေ့ကိုဆက်လက်သွားကြပါစို့ဘုရားသခင်ဤပရိညင်လူမျိုးဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်တိပေခန်းကြီးနှစ်အငယ်ကိုးကနေ7ကိုတစ်ချက်ဖတ်ပြခြင်းပါတယ်တင်တော်မူကားမောင်းမိုက်ထဲမှအံ့ဘွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူဤဂုံကျေးဇူးများကိုဖော်ပြစေခြင်းငါရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယေပရောဟိတ်မျိုးတန့်ရှင်းသောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏အထက်ကအပေါင်းအသင်းမဟုတ်ယခုတွင်ဘုရားသခင်အပေါင်းအသင်းဖြစ်ကြ၏ကရုဏာကျေးဇူးတော်ကိုအထက်ကမခံရတော့လဲယခုတွင်ခံရကြ၏ဆိုပြီးတော့ရေးထားပါတယ်ဆိုလိုတာကဒီညမှာကျွန်တော်တို့ဒီအကြောင်းအရာကိုအနည်းငယ်ဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်တင်တော့မူကားဆိုတဲ့အခန်းငယ်ရဲ့အစကိုကြည်ချင်းအားဖြင့်အပေါ်ပိုင်းကစကားကိုပြောင်းပြန်ပြီးတော့ဆန့်ကျင်ထားတာတွေ့ရပါတယ်အပေါ်ပိုင်းမှာကြတော့အခန်းငယ်၈မှာနာမတော်မဲ့နှုတ်ကပတရားတော်ကိုထိမိ၍လဲသောသူတို့သည်ထိမိ၍လဲเสียကြောက်မာယွန်းเสียကြောက်လည်းဖြစ်ထိုအမှုနဲ့တွေ့စေခြင်းကထိုသူတို့ကိုခံထားတော်မူဆိုပြီးရေးထားတယ်။ဘုရားသခင်ကိုမယုံမဲ့လူအကြောင်းပြောထားတာဖြစ်တယ်။ဒါပေမဲ့မယုံမဲ့လူကဲတော့မဟုတ်ပဲသင်ကယုံတဲ့လူဖြစ်တဲ့အတွက်ကြောင့်ဆိုတဲ့စကားလိုမျိုးပေါက်အောင်သင်တို့မူကားဆိုတဲ့စကားလုံးကိုတုံးထားတာတွေ့ရပါတယ်။မောင်မိုက်ထဲမှာအံ့ဖွယ်သောဆိုတဲ့ဘုရားသခင်ရဲ့လှုပ်ဆောင်ပေးတဲ့အရာကိုဒီညမှာဆက်လက်ပြီးဖော်ပြထားတွေ့ရပါတယ်။ဒီခုနအခန်းငယ်ကိုကျွန်တော်ကြည့်မယ်ဆိုရင်ဒီအရာကဓမ္မဟောင်းကျမ်းထဲကအမြင်မျိုးဓမ္မဟောင်းကျမ်းထဲကပုံစံမျိုးကိုသက်ဖန်ပေတရုကဓမ္မတိထဲမှာရှိတဲ့ခရိယန်တွေစီပြန်ပြီးတော့ပုံသွင်းပေးနေတယ်ဆိုတော့တွေ့ရပါတယ်။ဓမ္မဟောင်းကျမ်းထဲမှာဘုရားသခင်ရွေးချယ်ထားတဲ့လူတွေကနာဇရီလူလို့ခေါ်တာမျိုးဒါမှမဟုတ်ရင်လေဝိလူမျိုးလို့ခေါ်တာမျိုးဒါမှမဟုတ်ဣသရေလလူမျိုးစုတွေကိုတခြားလူမျိုးရှေ့မှာဘုရားသခင်တီးတန့်ရွေးချယ်ထားတဲ့အရာတွေကိုဒီအရာတွေအကုန်လုံးကိုဆက်ပြီးတော့မိမောင်းထိုးပြတာဖြစ်တယ်ဒီအရာတွေအကုန်လုံးကဘာကိုသွားညွန်ပြတယ်လဲဆိုတော့ဘုရားသခင်ရဲ့ပဒိန်ညင်ကိုသွားပြီးတော့ညွန်ပြထားတာဖြစ်တယ်အဲ့ဒီတင်တော့မူကမောင်းမိုက်ထဲမှာအံ့ဖွယ်တော့ဆိုတဲ့စကားလုံးဒီစကားစုတွေကဂျူးလူမျိုးနဲ့ခရိယန်လူမျိုးတွေရဲ့ကြားထဲမှာရှိတဲ့ဒီနှစ်ခုနဲ့ပတ်သက်တဲ့ theology ရဲ့ theme ကြီးကို
သူမိမောင်းထိုးပြနေတယ်ဆိုတာတွေ့ရတယ် covenant ဆိုတဲ့စကားလုံးရဲ့ berit လို့ဟေဘရဲစကားမှာရေးထားပါတယ် berit ရဲ့အဓိပ္ပာယ်ကနှစ်ဖက်နှစ်ပါတီသဘောတူညီပြီးလှုပ်ဆောင်ရမယ့်အရာကို berit လို့ခေါ်တာဖြစ်ပါတယ်ဒီပဋိညာဉ်ကိုလူတစ်ယောက်နဲ့တစ်ယောက်ကလည်းလှုပ်လို့ရပါတယ်ဥပမာလာဘန်ကယာကုပ်နဲ့ပဋိညာဉ်လုပ်ပြီးတော့တစ်ယောက်နဲ့တစ်ယောက်နောက်မနောက်ရှေ့ရမယ့်အကြောင်းကပောက်ကြံခိုင်37ငယ်44ထဲမှာမှထားပါတယ်ပရိညာပြုတ်လို့တဲ့နေရာမှာလူနှစ်ယောက်လှုပ်လှုပ်တယ်လို့ပဲဘယင်နှစ်ပါးလဲလှုပ်လို့ရပါတာဖြစ်ပါတယ်အာဓမ္မရဆိုရင်တတိယစာဆောင်ခန်းကြီး9ငယ်7ထဲမှာရှောလမုန်နဲ့ဟီရီယမ်ကဒီပရိညာကိုလှုပ်တာတွေ့ရပါတယ်ပြီးတော့နောက်ထပ်တစ်ခုကတော့ဒါဝိနဲ့လူကြီးတွေအသက်ကြီးသောသူများပြုတ်လို့တဲ့ပရိညာဖြစ်ပါတယ်ဓမ္မရဆိုဒုတိယစာဆောင်ခန်းကြီး9ငယ်3မှာတွေ့ရတာဖြစ်ပါတယ်ဆိုတော့ပဋိညာဉ်ပြုလုပ်တဲ့နေရာမှာတဖက်သက်ပဋိညာဉ်ဆိုတာပြုလို့မရပါဘူးကျွန်တော်တို့ကဘာဦးချမ်းကနေကြည့်မယ်ဆိုအေဒင်မှာပြုလုပ်တဲ့ပဋိညာဉ်အာဒံနဲ့ပြုလုပ်တဲ့ပဋိညာဉ်နောဟိနဲ့ပြုလုပ်တဲ့ပဋိညာဉ်အာဗြဟံနဲ့ပြုလုပ်တဲ့ပဋိညာဉ်မောရှေနဲ့ပြုလုပ်တဲ့ပဋိညာဉ်ပါလက်စတိုင်းမှာပြုလုပ်တဲ့ပဋိညာဉ်ဒါဝိနဲ့ပြုလုပ်တဲ့ပဋိညာဉ်ပြီးတော့ဒါမတစ်မှာရှိတဲ့ပဋိညာဉ်ဆိုတဲ့ပဋိညာဉ်မျိုးမျိုးကိုတချို့လူတွေကပေါ်ပြထားတွေ့ရပါတယ်အဲ့ဒီထဲမှာကျွန်တော်ကြည့်မယ်ဆိုရင်ထမြောက်ကြံခိုင်း24အငယ်ခွန်ကိုတစ်ချက်ဖတ်ကြည့်အောင်ထမြောက်ကြံခိုင်း24အငယ်ခွန်မှာဘယ်လိုရေးထားတယ်လဲဆိုတော့ပရိညာစာကိုလည်းယူ၍ပရိသတ်များရှေ့မှာဖတ်ပြီးရင်သူတို့ကလည်းထာဝရဘုရားမိန်တော်မူသည်။အတိုင်းကျွန်တော်တို့ပြုပါမည်နားထောင်ပါမည်ဟုပြောဆိုကြ၏ဤတိရလူတွေရှေ့မှာဒီအရာကိုဖတ်ပြတဲ့ချိန်မှာဒီပရိညာကိုဖတ်ပြတဲ့ချိန်မှာပရိညာကိုသဘောတူကြောင်းဤတိရလူမျိုးတွေကအော်ပြီးတော့ကျွန်တော်တို့ပြုလုပ်ပါမယ်နားထောင်ပါမယ်ဆိုပြီးတော့ပြောလာတယ်ဆိုတာသိရပါတယ်ကဘာဦးချခိုင်း15အငယ်၈အခန်းကြီး16ငယ်27နဲ့ထွမြောက်ချခိုင်း1အငယ်24ကိုကြည့်မယ်ဆိုရင်ဘုရားသခင်ကအာဗြဟံကနေဤစကိစကနေယာကုပ်ကိုအစင်စင်ပရိညာပြုတ်ထားတယ်ပရိညာပြန်ပြီးတော့ဤသီလခဲမှာပြန်ပြီးမွန်းမှန်ထားတယ်ဆိုတာတွေ့ရပါတယ်ဒီကနေ့ခရိယန်တွေအတွက်တော့ဒီဤသီလတွေပေးထားတဲ့ပရိညာကိုတာ၍ကြီးမြတ်သောအရာနဲ့တည်စေထားတယ်ဆိုတာသိရပါတယ်ပရိညာဆိုတဲ့စကားကိုပြန်ပြီးသုံးသပ်ကြည့်တဲ့အခါကျတော့နှစ်ဖက်သဘောတူညီမှုဖြစ်တဲ့အတွက်ကြောင့်အခြေအနေပေါ်မူတည်တဲ့အကြောင်းကျွန်တော်တို့နားလည်နိုင်တာဖြစ်ပါတယ်အခြေအနေပေါ်မူတည်တဲ့ဆိုတဲ့အနေအမှာကျွန်တော်သိထားဖို့ကကိုယ့်ဖက်ကမပြတ်တည်းဖျားဖက်ကတော့ပြတ်မှာမဟုတ်ဘူးဖျားသခင်ကျွန်တော်တို့ကစားနေတာမဟုတ်ဘူးအဲ့ဒီတော့ဖျားသခင်ဖက်ကနေသူပေးပြီးသားအရာတစ်ခုဘယ်တော့မှပြန်မဆုပ်ပါဘူးဒါပေမဲ့ကျွန်တော်တို့ဖက်ကမယူဘူးဆိုရင်တော့ဘယ်တော့အခါမှသူပေးတာကိုရရမှာဖြစ်မဟုတ်ပါဘူးဤတီလာလူမျိုးတွေကကဲတင်ချင်းကိုဘလို့ရတယ်လဲလို့ယခုချိန်မှာတင့်ကိုမေးခဲ့မယ်ဆိုရင်တင်ဘလို့ဖြေမလဲဤတီလာတွေကကဲတင်ချင်းကိုနှုတ်ပိညာတော်ဆောက်ရှောက်ချင်းအဖြစ်ရသလား legalism ပေါ့နော်ဒါမှမဟုတ်ရင်ဖယားသခင်ရဲ့ပဋိညာကိုလက်ခံတဲ့အတွက်ကြောင့်ရမယ်လို့သူတို့ကသူတို့ထင်သလားဆိုတော့ဒါကအများညင်းစရာရှိပါတယ်ဒါပေမဲ့လည်းသူတို့တာမာအဖြစ်ကောင်းကောင်းကြည့်မယ်ဆိုရင်သူတို့ဟာသူတို့ရဲ့ပဋိညာဉ်ကိုထိန်းချုပ်ခြင်းအဖြစ်ကဲတင်ခြင်းရဖို့တည်းညှော်လင့်နေတယ်ဆိုတာသိစေချင်ပါတယ်အဲ့ဒါကြောင့်ပဋိညာဉ်ဆိုတာကနာခံခြင်းတောင်းဆိုတဲ့အရာတစ်ခုဖြစ်ပါတယ်သင်ဘုရားသခင်ကိုနာခံမယ်ဆိုရင်သင်အသက်တာမှာဘုရားသခင်ကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်လဆမနာခံမှုဆိုရင်ကောင်းကြီးမင်္ဂလာမခံစားရဘဲနဲ့ကဲတင်ခြင်းရမလားဆိုတော့ကောင်းကြီးမင်္ဂလာမခံစားရဘူးဆိုရင်ကဲတင်ခြင်းလည်းရမှာဘာဖြစ်လို့လဲဆိုတော့ကဲတင်ခြင်းရရှိတဲ့လူသားလည်းကောင်းကြီးမင်္ဂလာရဖို့အတွက်ဆက်သွားနေတာဖြစ်ပါတယ်အဲ့ဒီအတွက်ကောင်းကြီးမင်္ဂလာကိုလည်းနာခံခြင်းကနေကျွန်တော်တို့ရရှိတဲ့သူ့ဂျေဇုတခုဖြစ်ပါတယ်ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုနားထောင်တတ်ဖို့တင်ပေးပါတယ်နားထောင်ခြင်းကကျွန်တော်တို့ကိုဖရာသခင်ရဲ့အလိုတော်ကိုပို့ဆောင်နေပေးသောအရာဖြစ်ပါတယ်ဒါပေမဲ့ကဲတင်ချင်းကိုကျွန်တော်နားထောင်လို့ရတာမဟုတ်ပဲလေဖရာသခင်ကသူ့တားကိုပေးတယ်တားကကျွန်တော်တို့တက်ကိုရွေးတယ်ဒါကိုကျွန်တော်တို့ကဟုတ်တယ်လို့ယုံကြည်ပြီးတော့နာခံခြင်းအပြင်ဖရာသခင်ရဲ့ကဲတင်ချင်းကိုကျွန်တော်တို့ရရှိနိုင်တာဖြစ်ပါတယ်ကျွန်တော်တို့မနာခံသေးအဲ့ဒီအရာမယုံသေးဖရာသခင်ကျွန်တော်တို့တက်လက်ဝါးကားတိုင်းမှာတေခါနေဆိုတာဘယ်လို့မှယုံလို့မရပါဘူးမယုံဘူးဆိုရင်တော့ကျွန်တော်တို့ကဲတင်ခြင်းလဲဆုံဆုံးသွားမှာဖြစ်ပါတယ်လို့ပြောပြချင်ပါတယ်အဲ့ဒီတော့ပရိညာဆိုတဲ့အရာကိုကြည့်မယ်ဆိုရင်ဘုရားသခင်စီကနေကျွန်တော်ရရှိနိုင်တဲ့ right ရရှိရတင်ထားတဲ့ကျွန်တော်တို့ရဲ့အခွင့်အရေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီအခွင့်အရေးရတာတစ်ခုတည်း right တစ်ခုတည်းနဲ့ရက်လို့မရဘဲနဲ့
အခွင့်အရေးကိုလိုချင်တယ်ဆိုရင်တာဝန်ကိုလည်းယူရမှာဖြစ်ပါတယ်ကျွန်တော်ခရိယန်တွေခက်တာကဘုရားသခင်ရဲ့နှုတ်ကပတ်တော်ဒီဓမ္မဟောင်းကျမ်းထဲမှာပါတဲ့အရာတွေအားလုံးကငါတို့နဲ့တခုမှမဆိုင်တော့ဘူးလို့ပြောပါတယ်ပြီးတော့ဓမ္မတိထဲမှာရှိတဲ့ကောင်းကြီးမင်္ဂလာကျတော့အားလုံးလိုချင်ပါတယ်တကယ်တော့ဘုရားသခင်ကသူ့ရဲ့လူတွေကိုရွေးချယ်တဲ့နေရာဒီဓမ္မဟောင်းကျမ်းထဲကစာရအများကြီးနဲ့တွင်တင်ပြီးတော့ရွေးချယ်ခဲ့တာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်သိမယ်ဆိုရင်ဘုရားသခင်ရဲ့အလိုတော်ကိုသိမယ်ဆိုရင်ကျွန်တော်ရဲ့အခွင့်အရေးကိုသိတယ်လို့ပဲဘုရားသခင်ရဲ့အမှုတော်ဆောင်ရွက်တဲ့နေရာမှာကျွန်တော်ရဲ့သာဝန်ကြေပွန်မှုကိုကျွန်တော်ဆက်လက်ပြီးတော့ထိန်းသိမ်းတော့မှာဖြစ်ပါတယ်။တရားဟောရာကျမ်းအခန်းကြီး7ထဲမှာဘုရားသခင်ရဲ့စကားကိုနားထောင်မယ်ဆိုရင်ကောင်းကြီးမင်္ဂလာရမယ်အကြောင်းနားမထောင်ဘူးဆိုရင်တော့ဆုံးရှုံးမယ်အကြောင်းကိုဖော်ပြထားတာတွေ့ရပါတယ်။ဘုရားသခင်ကသူ့ရဲ့လူလို့ခေါ်တဲ့လူနဲ့သူပရိညင်အမြဲတမ်းစာချုပ်ချုပ်ပါတယ်။အဲ့ဒီပရိညင်ထဲမှာသင်ပေးတဲ့ဘုရားသခင်ပေါ်သင်ပေးထားတဲ့ပရိညင်ဟာတည်မြဲမှုရှိရလားဒါဆိုရင်ဘုရားသခင်ပေါ်ကျွန်တော်တို့ပေးထားတဲ့ပရိညာတိုင်းအသက်ရှင်မယ်ဆိုရင်ဘုရားသခင်ရဲ့ဘုန်းတော်ကိုမြင့်တင်စေရဘုန်းတော်ထင်ရှားစေရဖြစ်တာဖြစ်တယ်ပြီးတော့ဘုရားသခင်ပရိညာပြုထားတဲ့လူစုအနေနဲ့ဘုရားသခင်ကိုပို့ပြီးတော့ချီးမြှောက်ရအောင်ကျွန်တော်ဘာတွေပြုလို့ရမလဲဆိုတော့တမန်တော်ဒုခန်းကြီးတင့်ငယ်၈မှာတန့်ရှင်းသောဝိညာဉ်တော်ရဖို့အကြောင်းဖော်ပြထားပြီးတော့ဂလာတိခန်းကြီးနှစ်ငယ်20မှာမိမိကိုယ်ကိုမိမိညင်းပယ်ပြီးတော့မိမိကအသေးကောင်းလိုပဲနေပြီးတော့ဘုရားသခင်ကအရှင်တန်စေခြင်းကိုကျွန်တော်ရရှိဖို့လိုအပ်တဲ့အကြောင်းကျွန်တော်သိရမှာဖြစ်ပါတယ်ပြန်ချုံကြည့်လိုက်မယ်ဆိုရင်ဘုရားသခင်ရဲ့ပရိညာလူမျိုးဆိုတာအခုခက်မှာမရှိတော့ဘူးဖြစ်ပါတယ်ဤတိလလူမျိုးတွေလည်းဘုရားသခင်ရဲ့လူမျိုးတွေမဟုတ်တော့ပါဘူးအဲ့တော့ဘုရားသခင်ရဲ့ပရိညာလူမျိုးဖြစ်ဖို့ကကျွန်တော်ရဲ့အခွင့်အရေးဘုရားသခင်ရဲ့အခွင့်အရေးကြီးပဲမဟုတ်ပဲねကျွန်တော်တို့ဖိတ်ကသာဝန်ကိုတည်ဖို့လိုအပ်တဲ့အကြောင်းရှေးယုံကြည်သူတွေဣသီရလူမျိုးတွေကသူတို့အတွက်အခွင့်အရေးပဲယူပြီးတော့သူတို့ရဲ့သာဝန်ကိုအပေါ်ယံပဲထောင်ထမ်းဆောင်ခဲ့တယ်ဆိုတာသိရပါတယ်ဗုဒ္ဓဟူးနေ့ဆက်လက်သွားကြပါစို့ခေါင်းစဉ်ကတော့တော်ဝင်ယေပရောဟိတ်မျိုးဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျွန်တော်ခုနဖတ်ထားပြီးသားကြမ်းချက်ဖြစ်ပါတယ်ဆက်လက်ပြီးတော့ပြန်ပြီးတော့ဖတ်ပြချင်ပါတယ်အခန်းငယ်ကိုမတင်တို့မူကောင်းမောင်းမိုက်ထဲမှာအံ့ဘွယ်သောအလင်းတော်ထဲသို့ခေါ်သွင်းတော်မူသောဆိုပြီးတော့ရေးထားပါဒီမှာမောင်းမိုက်ထဲမှာဆိုတဲ့စကားလုံးကိုတွေ့ရတဲ့ခါကျမေလိုမောင်းမိုက်မှုမျိုးလဲဆိုတာပြန်ပြီးတော့စမ်းစစ်ဖို့လိုအပ်တာဖြစ်ပါတယ်ဆိုတော့အေဖက်ခန်းကြီးနဲ့ငယ်တက်ကနေခွန်မှာမတရားသောမိထုံ၌မိဝဲသောသူညှဉ်းညူးစွာပြုတ်သောသူယုတ်ထုကိုကိုးကွယ်သောသူဖြစ်သောလောဘလွန်ကျူးသောသူသို့ဆိုတယောက်မှခရစ်တော်နဲ့နိုင်ဘုရားသခင်နိုင်ငံတော်၌အမွေမခံရကြီးကိုတင်တော့တိကြဤဆိုပြီးတော့ရေးထားပါတယ်ဆိုတော့ဒီနေရာမှာတော်ဝင်ယေဘရဟိတ်မျိုးလို့ပြောလိုက်တာနဲ့ဘယ်လိုမောင်မိုက်ထဲကနေထွက်လာတဲ့လူလဲဆိုတာကျွန်တော်သိရတယ်ဘုရားသခင်ကအမောင်ထဲကနေကျွန်တော်တို့ခေါ်ထုတ်တယ်ဆိုတာကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကျွန်တော်ဒါမှမဟုတ်ကျွန်တော်တို့ရဲ့အသက်ဝိညာဉ်ညဉ့်ညမ်းစေတဲ့အရာတွေအားလုံးထဲကနေခေါ်ထုတ်နေတာဖြစ်တယ်ဆိုတာသိရတိရပါတယ်အဖက်ခန်းကြီးငါငယ်ရှစ်မှာလည်းဘယ်လိုရေးထားသလဲဆိုတော့အထက်ကာလ၌တင်တို့ဒီမောင်မတ်အတိဖြစ်ကြ၏ယခုမူကားဘုရားသခင်အလင်းဖြစ်ကြ၏တို့ဖြစ်လျက်အလင်းဤသားကဲ့သို့ကျင့်နေကြလောဆိုပြီးတော့ဒီအလင်းနဲ့ဟာမောင်မိုက်ကိုဆက်လက်ပြီးတော့ညွန်းထားတာတွေ့ရပါတယ်ဆိုလိုတာကတော့ဘုရားသခင်ရဲ့ပေတရုဖော်ပြထားတဲ့အတိုင်းဘုရားသခင်ရဲ့လူတွေဆိုတော့အမောင်ထဲကနေကဲထုတ်ထားသောသူအမောင်ထဲကနေရွေးချယ်ထားတော်သူအံ့ဖွယ်အလင်းတော်ထဲတို့ခေါ်ဆောင်တော်သူဖြစ်တယ်။ယခင်ကတောက်စားမှုရတဲ့အခုမှတောက်စားတော့ယခင်ကမကောင်းတဲ့မိန်းကလေးတွေစီတွားတယ်အခုတော့မတွားတော့ဘူး။အရင်တုန်းကစီးပွားရေးလုပ်ရင်လိန်ညာတယ်အခုမလုပ်တော့။အရင်တုန်းကဥပုံနေဘာနေမရှောင်ကြိုက်တဲ့အလုပ်ကိုလုပ်တယ်။ဒါနဲ့ဒါပေမဲ့အခုကကြတော့ဥပုံနေကိုတန့်ရှင်းစင်ကြဲစွာနှုတ်ကပတ်တော်လာတဲ့အတိုင်းထားတယ်။ဒါလေးတွေကကိုယ်အရင်တော့မကောင်းတာလို့အခုကတော့အလင်းထဲကိုရောက်ရောက်လာတဲ့အသက်သာမျိုးဒါကိုမောင်မိုက်ထဲကနေခေါ်ထုတ်တယ်ဆိုတဲ့အရာနဲ့နိုင်ရှင်ပြီးဖော်ပြထားတာဖြစ်တယ်။ပြီးတော့ရွေးချယ်တော်မူသောအမျိုးဆိုတဲ့နေရာမှာဣတီလကိုပေးထားတဲ့သာဝန်ကိုသာဝန်နဲ့အခွင့်အရေးကိုကျွန်တော်တို့ကလည်းအခုခက်ခရိယန်တွေကအရင်တော့ကရှေးဤဒီလာလူမျိုးတွေကိုပေးအပ်ထားတဲ့တာဝန်တွေကျွန်တော်တို့အခွင့်အရေးတွေရရှိတယ်ဆိုရင်တစ်ချိန်တည်းမှာပဲသူ့ရဲ့တာဝန်ကိုလည်းကျွန်တော်တို့ရရှိထားတာဖြစ်ပါတယ်ပြီးတော့နောက်ထပ်တစ်ခုကတော့မင်းစည်းစိမ်ရှိသောယေဘရဟိတ်မျိုးဆိုပြီးထားပါတယ်ယေဘရဟိတ်တွေအကြောင်းလေ့လာမယ်ဆိုရင်
ဖယားသခင်နဲ့လူတွေကြားထဲမှာဟောဆက်နွယ်ဖို့အတွက်သူ့ကိုယ်သူဆက်ကပ်ထားတဲ့လူတွေဖြစ်တယ်ဆိုတာသိရတယ်အဲ့ဒီအတွက်ဖယားသခင်ကကျွန်တော်တို့ကိုသူ့အတွက်အဲ့ဒီလိုပဲသခင်ယေရှုကဖယားရှိမှရောက်ရက်နေတဲ့အချိန်မှာကျွန်တော်တို့ကလူသားပျောက်ဆုံးသောသူတွေကိုကယ်တင်ရမှာဖြစ်တယ်မင်းစည်းစိမ်ရှိသောယေဘရဟိမျိုးဆိုတဲ့ခေါင်းစဉ်ကြည့်တဲ့အခါမှာယေဘရဟိဆိုတာကတာမန်လူတယောက်ကိုပေးလို့ရတဲ့အရာမဟုတ်ပါဘူးဣသီလလူမျိုးတွေထဲမှာတယောက်ယောက်ဖယားသခင်ကိုယုံကြည်ပြီးတော့ဆက်ကပ်တဲ့လူတယောက်ယောက်ကရတဲ့အရာမျိုးမဟုတ်ပါဘူးအဲ့ဒီအရာကတော့ဘယ်သူတွေကသာလဲရတယ်လဲဆိုတော့လေဝိအမျိုးတွေကသာလဲဖယားမှုဆောင်လို့ရတာဖြစ်တယ်လေဝိအမျိုးမှာမှအာရွန်အမျိုးဟာဆိုရင်ယေဘရဟိအကြီးအကဲအရာကိုရရှိခံစားရတာဖြစ်ပါတယ်အဲ့ဒီအတွက်ဣသီလတွေစီကနေထုတ်ထားတဲ့ right အခွင့်အရေးနဲ့ responsibility သာဝန်တွေဟာဒီကနေ့ခရစ်ယာန်တွေမှာရှိတယ်အဲ့ဒီတုန်းကယေဘရဟိမဟုတ်ဘဲနဲ့နော်ဖယားသခင်ပရိနိန်တက်တာတော့လဲပေါ်ကနေလဲကြခါနီးတွားထိတာတောင်မှသိတယ်ဆိုတဲ့အရာကိုစဉ်းစားကြည့်မယ်ဆိုရင်ဖယားသခင်ကသူရွေးချယ်ထားတဲ့လူမှသူရွေးချယ်ထားတဲ့လူဖယားသခင်ကအဲ့လိုမျိုးရှိတယ်ဆိုတော့သိရတယ်အဲ့ဒီအတွက်ရှောလူကလည်းဘယင်ဖြစ်ပါရဲ့သူကတော့ဘင်ဂျမင်အမျိုးရှောလူကရစ်ပူစော်တဲ့အလုပ်ကိုသူနဲ့မဆိုင်ဘဲနဲ့တွားလုပ်တဲ့အချိန်မှာရှာမွေလာကသူ့ကိုစူးတာဖြစ်တယ်ကျွန်တော်ပြောချင်တာကတော့ယေဘရဟိအမျိုးဆိုတာနည်းနည်းရရလူကရရှိထားတာမဟုတ်တခြားလူတွေကလူချင်းနဲ့ရရှိနိုင်တာမျိုးမဟုတ်ပါဘူး။အဲ့ဒါဘုရားသခင်လက်ရွေးစင်ဘုရားသခင်လက်ရွေးစင်ဖြစ်တယ်လို့ပြောပြချင်ပါတယ်။နောက်ထပ်တစ်ခုကတော့မင်းစည်းစိမ်ရှိသောယေဘရဟိမျိုးဆိုတဲ့နာမဝိသေသနာတစ်ခုနဲ့ပေါင်းထားတာတွေ့ရပါတယ်။ဆိုလိုတာကတော့ဘုရားသခင်ကမင်းစည်းစိမ်ကိုအရင်တုန်းကယူဒလူမျိုးတွေကိုပေးပြီးတော့ယေဘရဟိစည်းစိမ်ကိုကြာယေဘရဟိအရာကြာတော့လေဝိလူမျိုးပဲလုပ်လို့ရတယ်။အခုတော့မဟုတ်တော့ပဲနဲ့တော်ဝင်မိသားစုဖြစ်သွားရသောအခွင့်ရှိသူယေဘရဟိမျိုးလည်းဖြစ်သွားပါတယ်။ကမ္ဘာဦးကျောင်းပြန်ကြည့်တဲ့အခါကျတော့မင်းလည်းဖြစ်ပြီးတော့တစ်ချိန်ထဲမှာယေဘရဟိဖြစ်တဲ့ပုဂ္ဂိုလ်တဦးတည်းတပါးတည်းရှိပါတယ်။အဲ့ဒီပုဂ္ဂိုလ်တော့မယ်လ်ခိဇဒက်ဖြစ်ပါတယ်။မယ်လ်ခိဇဒက်ကရှလဲမြုံမှာနေပြီးတော့အာဗြဟံကသူ့ထံကိုလာပြီးတော့ဆယ်ဖို့သဖို့ပေးတယ်ဆိုတာကျွန်တော်ကျမ်းစာထဲမှာတွေ့ရပါတယ်။အဲ့ဒီမယ်လ်ခိဇဒက်ကဘယ်ကနေလာတယ်လဲ၊ဘယ်ကိုသွားတယ်လဲဆိုတဲ့အရာကိုကျမ်းစာကလည်းပေါ်ပြတယ်လို့ကျမ်းသက်ပုဂ္ဂိုလ်တွေလည်းမသိတဲ့အရာတစ်ခုဖြစ်ပါတယ်။အဲ့ဒီမယ်ခိဇဒက်ခါခရစ်တော်ကိုပုံဆောင်တဲ့ခရစ်တော်အမျိုးသား type of Jesus ပေါ့နော်ခရစ်တော်အမျိုးသားကိုပုံဆောင်တာဖြစ်တယ်။ဘယင်လည်းဖြစ်ပြီးတော့ယေဘရဟိအမျိုးလည်းဖြစ်တယ်ဆိုတာသိရတယ်။သခင်ယေရှုလူလောကထဲမှာမွေးဖွားလာတဲ့ကဂျူးအမျိုးနွယ်ထဲကယူဒအနွယ်ထဲကနေဆင်းသက်လာတယ်။နှုတ်ကပတ်တော်ရှိတဲ့အတိုင်းဒါဝိရဲ့ဆွေစဉ်မျိုးတော်ဆက်ဖြစ်လာတယ်ဆိုတာသိရတယ်။ဒါဆိုသခင်ယေရှုကလေဝိမျိုးလည်းမဟုတ်ဘူးအာရုံအမျိုးလည်းမဟုတ်ဘူးဆိုတာတွေ့ရပါတယ်ဆိုတော့သခင်ယေရှုရဲ့နောက်လိုက်တဲ့လူဟာလေသခင်ယေရှုကလောကကြီးပေါ်မှာရှိတုန်းကတာမန်လူတယောက်လိုနေပြီးတော့အခုကောင်းကင်သူတက်သွားပြီးတဲ့နောက်မှာခမည်းတော်ရှေ့မှာယေဘရဟိအလုပ်ကိုလှုပ်ဆောင်နေတယ်ဆိုတော့ဟေဘရအခန်းကြီး9အခန်းကြီး10အခန်းကြီး9တွေထဲမှာကျွန်တော်ရှင်းရှင်းလင်းတွေ့ရတယ်သခင်ယေရှုအခုချိန်မှာကောင်းကင်မှာယေဘရဟိအလုပ်ကိုလုပ်နေတာဖြစ်တယ်ပြန်လာတဲ့အချိန်မှာသူရဲ့ယေဘရဟိအင်ဂျီကိုချုပ်ပြီးတော့ဘယင်တကဘယင်ရဲ့အင်ဂျီကိုဝတ်มาဖြစ်ပါတယ်ဆိုလိုတာကတော့ဘုရားသခင်ဟာဆိုရင်သခင်ယေရှုဟာဆိုရင်ယေဘရဟိအမျိုးလည်းဖြစ်တယ်မင်းစည်းစိမ်ခံထိုက်သောအမျိုးလည်းဖြစ်ပါတယ်သူ့ကိုယုံကြည်ပြီးတော့သူ့နောက်လိုက်သောသူဟာအသွေးအသားအားဖြင့်ဒါရိုက်ဆက်သွယ်မှုမရှိပေမဲ့သူ့ကိုယုံကြည်တဲ့အတွက်ကြောင့်သူကလည်းအသွေးသွန်လောင်ထားတာရှိတဲ့အတွက်ကြောင့်အဲ့ဒီအသွေးသွန်လောင်ထားတာနဲ့ဝယ်ထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုယုံကြည်လက်ခံမယ်ဆိုရင်ကျွန်တော်တို့ဟာအာဗြဟံရဲ့မျိုးစေ့ဖြစ်တယ်လို့ဂလာတိခန်းကြီး၃ငယ်၂၉မှာရေးထားပြီးတော့ကျွန်တော်တို့အသက်တာဟာလဲသခင်ယေရှုရဲ့အဆွေစင်အမျိုးအဆက်တွေဖြစ်သွားခွင့်ရတယ်ဆိုတာကျမ်းစကားအဖြစ်သိနိုင်ပါတယ်အဲ့ဒီအတွက်တော်ဝင်ယေဘရဟိမျိုးလို့ပြောယေဘရဟိဘုရားသခင်ကနဲ့လူကြားထဲမှာဆက်နွယ်ပေးတော်သူဖြစ်တယ်လို့ကျွန်တော်ခုချိန်မှာအစီအတာမဲ့ဘုရားသခင်စီကျွန်တော်ဆုတောင်းလို့ရတဲ့အခွင့်ရှိရတယ်။ဒါပေမဲ့ကျွန်တော်တို့ဟာလောကမှာလူအသက်ရှင်တဲ့အချိန်မှာဘုရားကိုမသိသေးတဲ့လူစီမှာကျွန်တော်တို့ဧဝံဂေလိပြန်ပြီးလို့ရမှာဖြစ်တယ်။အဲ့ဒီအတွက်တော်ဝင်ယေဘရဟိမျိုးဆိုတဲ့ခရစ်ယာန်ဆိုတဲ့လူတွေပုံကိုယ်တွေဟာဆိုရင်ဘုရားသခင်ရဲ့အကြောင်းကိုသူတို့ရဲ့တဘာဝအားဖြင့်တော်၎င်းမြေကြီးသားအပေါင်းမှာသူတို့တက်သေးခံဖို့
ဖြစ်တယ်ဆိုတာပြောပြခြင်းပါတယ်ဂျာတပရီနေမှာဆိုရင်ဂုံကျေးဇူးတော်များကိုဖော်ကျူးခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အဲ့မှာတစ်ပေခန်းကြီးနှစ်အငယ်6ကနေ7ကိုပဲဆက်သွားထားတာတွေ့ရပါတယ်ဂုံကျေးဇူးတော်များကိုဖော်ကျူးခြင်းဆိုတဲ့နေရာမှာဓမ္မဟောင်းကျမ်းကတာဝန်မကြီးခဲ့တဲ့သာသနာကိုဓမ္မသစ်ကျမ်းကိုလက်ဆက်ကန်ထားခြင်းတစ်ခုဖြစ်တယ်လို့ပြောမယ်ဆိုရင်မမှားပါဘူးအဲ့ဒီတစ်ချောင်းကျွန်တော်ဓမ္မသစ်ကျမ်းထဲမှာရှိတဲ့လူတွေရရှိခံစားထားရတဲ့လက်ဆင့်ကမ်းခံရတဲ့တာဝန်ကဘာလဲဆိုတော့ကျွန်တော်တို့ဟာနှုတ်ကပတ်တော်ရသက်သေဖြစ်ဖို့အတွက်ဘုရားသခင်လိုရှိတာဖြစ်တယ်။ဂျူးလူမျိုးတွေကိုဘုရားသခင်ကရွေးချယ်ထားပြီးတော့သူတို့ကိုကပတ်ရဲ့မြေပုံမှာကြည့်မယ်ဆိုအလဲဘဟုလောက်မှာထားထားတယ်။ဒီကနေ့အမေရိကန်နိုင်ငံရဲ့ရာခိုင်နှုန်းတော်များများဟာဂျူးတွေဖြစ်တယ်ကပချမ်းသာဆုံးလူတွေကိုရွေးမယ်ဆိုရင်ဂျူးတွေဖြစ်တယ်တကယ်လည်းပဲတော်တယ်ကလေး train နဲ့နေရာမှာလည်းအရန်တော်တယ်ဖက်ဖက်မှာကျွမ်းကျင်တဲ့ဂျူးတွေဖြစ်ပါတယ်ဒါပေမဲ့ oneness ရကောင်းတာဘုရားသခင်ကဒီဂျူးတွေကိုမရွေးချယ်တော့ဘဲနဲ့ဂျူးနေရာမှာခရိယန်ကိုပြတ်ပြီးတော့အစာသွင်းခဲ့တယ်ဆိုတာတွေ့ရပါတယ်အဲ့ဒီလိုထူးချွန်တတ်မြတ်ပေမဲ့လို့အဲ့ဒီအရာကဘုရားသခင်ကိုသူတို့ကိုဝေးကွာစေတဲ့အရာဖြစ်သွားခဲ့ပါတယ်ဝမ်းနည်းစရာအရန်ကောင်းတာဖြစ်တယ်ဘုရားသခင်ကအဲ့ဒီအတွက်ခရစ်ယာန်တွေကရွေးချယ်ခံရတာအဲ့ဒီရွေးချယ်ခံရတဲ့အရာကယိုယိုရွေးချယ်တာမဟုတ်ဘဲမိမိကယ်တင်ခြင်းရယုံနဲ့မိမိတော်သွားတဲ့မိမိချမ်းသာတဲ့အဲ့လိုဖြစ်ယုံခရစ်ယာန်တွေကိုရွေးချယ်ထားတာမဟုတ်ဘဲနဲ့သူ့ကိုတည့်တေခံဖို့သာဝန်ပေးခြင်းလို့မြေကြီးသားပေါင်းပါဘုရားဘလောက်ကောင်းမြတ်တယ်လဲဘုရားကိုယုံကြည်တဲ့လူတွေဘလောက်တော်ရတယ်လဲဘလောက်ချမ်းသာရတယ်လဲဆိုတော့ပြဖို့အတွက်ခက်တက်မှာခရိယန်တွေကိုအစက်ကဒီအရာတက်ဘုရားသခင်သာဝန်ပေးထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အစင်အမြဲတည်ဖို့အတွက်ကဘုရားသခင်ဂုံကျေးဇူးတော်ကိုအစင်မြတ်သက်သာအားဖြင့်ထင်ရှားစေဖို့အရန်ရည်ကြည်တာဖြစ်တယ်ဟေရှာအခန်းကြီး40ငယ်6မှာကျွန်တော်တို့တဘာလူမျိုးတွေစီမှာလင်းရမဲ့အကြောင်းပေါ်ပြထားတာဖြစ်တယ်။အငယ်ကိုမှခုနတစ်ပေခန်းကြီးနှစ်အငယ်ကိုမှတင်တို့မူကားမောင်မိုက်အဲမှဆိုတဲ့အရာကကျွန်တော်တို့ရဲ့နှုတ်ကပတ်တော်ဝင်ကချင်းတရားဟောခြင်းမျိုးဖြစ်ပြီးတော့အခန်းငယ်7နှစ်ထဲမှာသာသနာပလူတို့ဒီတင်တို့ကိုကဲ့ရဲ့ပြစ်တင်ကြဒီမှာဘုရားသခင်ကြည်ရှုစီရင်တော်မူသောနေ့ရက်နဲ့တင်တို့ဤကောင်းသောအချင်းတို့ကိုတည်ထောင်၍ဘုရားသခင်ဤဂုံကိုချီးမွမ်းကြမည်ကြောင့်သူတို့ကိုရှေ့တင်ရှိနိုင်တင့်တယ်လျောက်ပါဆိုဝင်နေကြလို့ဆိုပြီးတော့ရေးထားတယ်ဆိုလိုတာကတော့အငယ်7နှစ်ထဲမှာကျွန်တော်တို့ရဲ့လှုပ်ဆောင်မှုကသူတို့ကိုသိစေလိမ့်မယ်လို့ပြောတာဖြစ်တယ်ပထမတစ်ခေါက်ကျွန်တော်တို့ပြောဆိုမှုကကျွန်တော်တို့ဟောကြားတဲ့အရာတွေသူတို့သိစေမယ်လို့ဆိုလိုနေတာဖြစ်ပါတယ်အဲ့တော့အားလုံးကိုပြန်ကြည့်မယ်ဆိုရင်ဖယားသခင်ကဣသီလလူမျိုးတွေကိုရွေးချယ်ထားတယ်ရွေးချယ်ထားတဲ့ဣသီလတွေလူတွေကသူတို့ကောင်းကြီးကိုကောင်းကြီးမှန်သိလွန်ပြီးတော့သူတပတ်မဝင်ကပဲသူတို့ထိန်နဲ့နောက်ဘယ်သူမှကိုမပေးတဲ့အပြင်လာလို့ချင်တဲ့လူခွေးလောက်တောင်တန်ဖိုးမထားတဲ့အခြေအနေရောက်ရှိသွားတဲ့အခြေအနေမှာသူတို့ကိုကောင်းစားခွင့်ဘုရားသခင်ပေးထားတာဖြစ်ပါတယ်ဒါပေမဲ့သူတို့အရာကိုဘုရားသခင်ကနှုတ်ပြီးတော့ဒီကနေ့ယုံကြည်သူနားထောင်နေတဲ့သူကိုဘုရားသခင်ပေးထားတာဖြစ်ပါတယ်အများအားဖြင့်အဲ့လိုပုံပြီးတော့မစင်စားပဲတေချာစင်စားစေချင်တာတော့သင်အသက်တာဘုရားသခင်ကသင်ကိုတကယ်ပဲရွေးချယ်တယ်ယေပရဟိတ်အမျိုးတော်ဝင်ယေပရဟိတ်အမျိုးတစ်မျိုးအနေနဲ့သင်ကိုတတ်မှတ်တယ်ဆိုသင်ကိုသင်ယေပရဟိတ်ဝတ်စုံကိုဝတ်ထားတဲ့ယေပရဟိတ်အနေနဲ့စဉ်းစားရှိမယ်ဆိုရင်သင်ဟာတန့်ရှင်းဖို့လိုအပ်တယ်သင်ဟာဘုရားသခင်ကိုကြောက်ရွံ့ဖို့လိုအပ်တယ်ဘုရားသခင်နဲ့လူတွေကြားထဲမှာဆက်နွယ်ပြီးဖို့လိုအပ်တယ်ဆိုတာသင်ကိုသင်စဉ်းစားမိလိမ့်မှာဖြစ်ပါတယ်အဲ့ဒါဘုရားသခင်ရဲ့တော်ဝင်ယေပရဟိတ်တပါးအနေနဲ့မိမိကိုယ်ကိုမိမိအစဉ်ချင်းရင်းနဲ့စားတော်၎င်းတောက်တော်၎င်းမိတိအမှုကိုပြုတော်၎င်းဖျားသခင်ရဲ့ဘုန်းတော်ကိုသာလဲထင်ရှားစေသောသူ့ရဲ့ချစ်သားသမီးများဖြစ်ကြပါစေလို့ကျွန်တော်အနေနဲ့ညီကုန်းချုပ်ရင်စုမုံကောင်းတောင်းပေးလိုက်ပါတယ်ကျမ်းနာသူအရောက်စီတိုင်းဖျားသခင်တာ၍ခေါင်းကြီးပေးပါစေအာမင်